โอเคအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် Windows 10 update ပိတ်တဲ့နေ့ကိုပြောပြပေးမှာဖြစ်ပါတယ်ညဦးဆုံး Windows 13နဲ့တစ်ချက်သွားကြအောင်ကြပါပါ Windows icon လေးထဲမှာဒီမှာ13 Okay အဲ့ထဲမှာ update and security ဟာကျွန်တော် check for every တစ်ချက်လုပ်ကြည့်ပါမယ်ပြရမှာပါဒါဆိုလို့ချင်းကျွန်တော်က Windows 10 update ဖြစ်နေလို့ပါဒီမှာ1903ကိုလည်း download and install နှိပ်လို့ရပါတယ်ဒါကတော့ update မပိတ်ထားပါဘူးအဲဒါကြောင့်မို့အဲ့လိုပြနေတာဖြစ်ပါတယ်အဲဆိုရင် Windows 10 update တော့ပိတ်ကြည့်အောင်နော်မှာပါ search ကနေရိုက်ရှာလို့လည်းရပါတယ် SE ဒီမှာပါ service ချက်နှိပ်လိုက်ပါokay အားသလိုရှိရင်အောက်ထဲမှာအောက်ထဲကိုဆင်းသွားလိုက်ပါအောက်ထဲမှာအောက်ဆုံးမှာရှိပါတယ် window update ဆိုတာလည်းရှိပါတယ်ဒီမှာပါအဲ့လိုဒါပဲ click လိုက်ပါဒါပဲ click ပြီးဆိုလို့ရှိရင်ဒီမှာပါဒီ start အတိုင်းမှာ disable လေးပြလိုက်ပါ disable ပြလို့ရှိရင် stop ဆိုတာနှိပ်လိုက်ပါ okay အားသလိုရှိရင် apply okay ပါလေးပြီးရဲ့လေးရအောင်အဆိုလို့ရှိရင် Windows ဟိုတစ်ချက်ပြန်တွားပြီးစစ်ကြည့်အောင်ကျွန်တော်တို့ပိတ်မပိတ် Windows 10 update ပိတ်မပိတ် Okay မှာ just for update တစ်ချက်ပြန်လုပ်ကြည့်ပါမယ် Okay ဒီမှာပါ There was a some problem installing update အဲ့ဒါကိုဒါကျွန်တော်တို့ Windows 10 update ကိုပိတ်ပြီးပါပြီပြန်ပြီးပွင့်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ခုနကတော့လိုပဲခုနကတော့နေရာကိုပြန်သွားမှာဖြစ်ပါတယ် SCR service ကနေမှာပါ Windows 10 update ကျွန်တော် disable ထားခဲ့တဲ့နေရာကိုကြိုက်တာထားလို့ရပါတယ် manual ထားတာ automatic ပဲထားတာပါကျွန်တော်ကြိုက်တာပြန်ထားပြီးရ apply okay လေးတစ်ချက်ပြန်ပြီးပြန်နှိပ်ပြလိုက်ပါနော်အားသလိုရင် Windows 10 update ပြန်ပြီးတော့လုပ်လို့ရပါပြီ okay အားလုံးအစီအမံကြပါစေ